ကျွန်တော်မိတ်ဆွေတို့တွေပိုက်နှစ်ချောင်းဆက်တဲ့ခါမှာမခိုင်မှာကြောက်ရင်ပေါ့နော်ပိုက်ရတယ်ပါတယ်ပိုက်ပါတော့ကျွန်တော်ဝရိဆော်ဖို့အတွက်ဒီဇောင်းလေးတိတ်လို့လည်းမရဘူးကွာအဲ့လိုခြေနေကြုံခဲ့ရင်အခုဒီမှာပြတဲ့နေတာတွေနဲ့လုပ်လို့ရပါတယ်ဒီမှာပြတဲ့နေတာတွေကတချို့လို့ဆိုပြောမိဗျာဒီပိုက်ကွက်တိဘမှာတွားဆမယ်အဲ့လိုမျိုးစာဖို့အတွက်လည်းမခက်ဘူးเนาะဒီမှာပြတာလေဒီခါလေးဖြတ်တဲ့နေတာတွေသူ့အသားရုပ်ပဲဖြတ်ပြီးတော့ဒီနည်းနည်းလေးဖြတ်ထုတ်ပြီးတော့ပြန်ကျင်းလိုက်ရုပ်ပါပဲเนาะဒါပေမဲ့အခုဒီမှာဖြတ်တာတော့နည်းနည်းချိတ်စားပေါ့အရင်များဝိုင်းတော့တယ်သူက6သွားမယ်ရန်နေတော့လည်းမဝေမနေဘူးအခုဒီမှာဆိုရင်ကိုကကိုချိန်စားလိုက်အတွက်သူ့အစာနဲ့ပဲသူ့ပြန်လောက်သွားတာပါเนาะဒီတခြားပိုက်တစားစစရာမလိုတော့ဘူးအဲ့လိုမျိုးပေါ့เนาะအခုဒီမှာဆိုရင်ကြည့်ပါဒီတိုင်းလေးပဲထည့်မယ်နှစ်ဖက်လုံးအဲ့လိုမျိုးအထက်ကအခံဖြစ်သွားတော့ဒီကောင်ခိုင်လဲခိုင်သွားတယ်โอเคဒါဆိုရင်ကျွန်တော်ဒီမှာဗလီဖောက်ပြီးဆော်လိုက်ရတယ်ဗလီဖောက်ပြီးဆော်ဒါအထက်နဲ့တွဲတယ်เนาะအထက်နဲ့တွဲပြီးတော့ဘေးပတ်လေးကိုဗလီဆော်လိုက်ရအောင်ပဲတကယ်လို့မိတ်ဆွေတို့ကအထက်နဲ့တွဲဖို့အတွက်ဒီအပြင်เจ้าကိုတခြားနည်းနဲ့လုပ်လို့ရတယ်အပေါက်ဖောက်လို့ရဒါမှမဟုတ်စိတ်တွေရပါတယ်เนาะအဲ့လိုမျိုးလုပ်ပြီးတော့ဗလီဆိုရင်ဒါပို့ပြီးခိုက်ပါ